ကျွန်တော်တို့ရဲ့ရှာနေကိုကြည့်ချူအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနေမှာဒေဆောင်ပွားများနဲ့ဘဝတုဒ္ဒအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာ Yeah what's up guy အားလုံးမင်္ဂလာပါဘို့နော်ဒီမိုကရေစီပြုပြင်ပြောင်းလဲမှုဒီမိုကရေစီနိုင်ငံတော်တည်ကြည်စီတော့ဆိုရအောင်ခေါင်းစဉ်ပေးပေမဲ့ပြောနေတာနဲ့လုပ်နေတာနဲ့တခြားစီဖြစ်တာနိုင်ငံတကာနေဒီလောက်အထိအာနာ NLD အာနာ0တုံညာအစစ်မရှိတာလုတ်ပိုင်ခွင့်ဘာမှမပြောနဲ့လုတ်ပိုင်ခွင့်မပြောနဲ့ NLD အဖို့ဝင်ဆိုတော့ပါရဲခံရသေးတာဖင်ချခံရတဲ့အခက်ရှိခဲ့မှုတယ်ဒါမဲ့နိုင်ငံတကာနေဝင်းရံပေးတာပဲဝိညာဉ်ပင်းနေတာနေပေါင်းများစွာနေပေါင်း30လောက်ထွက်ပြေးလာတဲ့လူတွေနေဆက်ကိုရောက်လာတဲ့လူတွေနိုင်ငံတကာခေလွန်ခွင့်တွေဒီမိုကရေစီနိုင်ငံကားတွေကြီးပဲသူလက်ခံတာမြတ်တီယုံမှာသူနိုင်ငံရေးခေလွန်တာကြားဘူးလို့လားရုရှားကိုနိုင်ငံရေးခေလွန်တယ်ဆိုပြီးမှသွားတာကြားဘူးလားမီးတဲ့အစ်ကိုသွားတာကြားဘူးလားဒီမိုကရေစီနိုင်ငံကြီးကိုပဲပြေးချတာပဲလူတိုင်းကသူလက်ခံပေးတာနေပေါင်း30ကျော်နော်လက်ခံပေးတယ်ထွက်လာနိုင်တဲ့လူကိုလက်ခံပေးတယ်ပြီးပြုပြင်ပြောင်းလဲမှုတော့အင်မတမအာတုံခွန်ဆိုင်လုံးပြီးနေတယ်ဒါပေမဲ့အာနာရလာတယ်နိပေါများဆိုပြုစုပြိုးထောင်နေတဲ့အပြင်ကြီးကနည်းနည်းအတီးအပွင့်ဖြစ်လာတဲ့ခါမှာအစိတ်ပင်ဖြစ်လာတယ်အဲမှာဆောက်တွဲဖြစ်တာအခုမှအဖူးငုံနေပွင့်ခါစားပဲရှိသေးတယ်ဟာရေရောလောင်းဆရာမလို့တော့ဘူးနေအောင်ချီရောမလို့အတော့ဘူးငါတို့နီးငါတို့ဟာနဲ့သွားမယ်ငါတို့နီးငါတို့ဟာနဲ့ပြီးရင်ပြီးပြီဆိုတဲ့ဟာမျိုးနဲ့သွားတဲ့ခါမှာအခုကနူးနေသေးတဲ့ခါမှာအဲ့ဒီအပြင်ကလုံးဝရှင်းတန်ဖို့အတွက်ပြောနေနောက်ဆုံးကမပြည့်စည်တာပဲဒါကြောင့်တင်ခန်းစာယူကြပါပြုပြင်ပြောင်းလဲမှုဆိုတဲ့နေရာမှာမတူညီတဲ့ဘက်ကိုလက်ခံပေးတယ်လို့တရားများတာမှုဒန်းတူညီများဆိုရပက်ကိုတွားပါအာနာယောရလာတဲ့ခါမှာဟာလောကြတော့တာလောကြတော့တာလောကြတော့တာအလုံးတည်တဲ့အတိုင်းပဲမမေပြီးရင်ပြီးပြီမမေတာအကောင်းဆုံးမမေကဘာပဲပြောပြောကဘာပေါ်မှာရှိနေတဲ့နိုင်ငံတကာမှာရှိနေတဲ့ခေါင်းဆောင်ကြီးတွေတော့အမေစုရှေ့ရောက်ရင်ဥညွန့်ရပါလေဆိုပြီးတော့လောတဲ့ဟာရောရှိတယ်လိုတဲ့လူတွေမှာတာမန်လူတွေလော်လာတော့ပြက်တာမရှိဘူးဟာနိုင်ငံရေးသမားတွေအမှုပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေလော်ကြလာလော်ကြထင်ပေါ်ကျော်ကြားနေတဲ့လူတွေကဝိုင်းပြီးတော့လော်တော့တာအဲ့တော့ကိုနေနေပပဝေဖန်ထောက်ပြပြီးဆိုတေရနဲ့ဖင်ကမင်းကြိုက်လာယူအဲ့လိုမျိုးလာတာစင်စားဖို့ကွာအခုဘလို့ဖြစ်ပြီလဲဒီနေ့ဒီအချိန်မှာနိုင်ငံတကာကနေဘေးမှလည်း NLD အတွက် NLD ကိုအာဏာပြန်ပြီးတော့ပေးရမယ်ဒေါ်အောင်ဆန်းစုကြည်ကိုပြန်ပြီးတော့အများဆုံးလွတ်ပေးပါအောင်ဆန်းစုကြည်ကိုမလွတ်ပေးရင်တော့မင်းတို့ဘလို့ဘလို့လုပ်မယ်ဆိုတဲ့ဟာနိုင်ငံတကာကနေရောမပြောလာတော့ဘူးတည်သွားပြီနိုင်ငံတကာကနေသူတို့ရောမာရောတာသူတို့စိုက်ခဲ့တဲ့အပြင်ဟာမျိုးစေ့ဟာအဲ့ဒီသူတို့ထင်နေတဲ့ပန်းပွင့်လေးတပွင့်ဟာပန်းပင်တပင်ဖြစ်လာဖို့အတွက်အဲ့ဒီမျိုးစေ့ဟာအာနာရှင်ကနေဆင်းသက်လာပြီးတော့အာနာရှင်ကနေပေါက်ဖွာလာတဲ့အဲ့ဒီမျိုးစေ့ဖြစ်နေတယ်ဆိုတဲ့ဟာကိုသူတို့ကတစ်ချက်လစ်လို့ရှူသွားတာ or sorry တစ်ချက်ကိုရိခါတော်ရဲ့အနေသားပန်းတော့ပန်းပဲဒါပေမဲ့ဘိန်းပန်းဖြစ်နေတာအဲ့ဒါလိုပဲနေပေါများစွာတိုင်းရင်းသားအရေးတွေတော့လိလူရှုတာတော့နိုင်ငံတကာရောကိုရီးယားကချင်းနေကရင်နေရှမ်းနေရခိုင်နေတိုင်းရင်းသားတွေရဲ့အင်ဒီပင်ဒန့်ဆိုတဲ့ဘက်ကိုတိုင်းရင်းသားတွေအများကြီးမျောလစ်နေပြီးတော့အသက်တွေအများကြီးပိပိတိုက်ပွဲဝင်နေတဲ့အောက်တော်မှာနိုင်ငံတကာကနေပြီးတော့လိလူရှုတယ်လို့ဖြစ်တာအဲ့လိုအထီးမအားမပေးဘဲနဲ့မြန်မာနိုင်ငံတနိုင်ငံလုံးပန်းနေဝေကုန်ဖို့အတွက်ဒီမျိုးစေ့တစ်စေ့ဟာအရေးကြီးတယ်
So let her daughter do it. Do not any music to cool you, be not bounding, be not yellow bounding, be not side bill killer. Nipple don't say low jala, your any pan of punla. Dama bain pan, any a punya oma, bainty, the nine alone muji same. The nine alone do no alo piercy same, bain pan is pinned. Do not who can yell. Dial through a side of Marwabi's rock. Let's show what it need her.如果可以免签证，但因他现在不得比他老妈妈分标了。但因他的面子看的也不么没标了。但因他的个投资心里的所以他嘛，啊表现嘛，老啊别没别钱么么啊，所以很多人阿皮拉的那他，俺都没有皮拉的干嘛？那俺都刚上皮多了，好，俺都塞来的板。因为他们本来为啥，比如你妈那个，那个路本来为啥啦？没路听啊，背后嘛嘞，他怕你搬到不明白耶，他怕你比如那个路木叶比如，里面动物啊什么，牛舍我们都要采米的，不要提牛舍啊，不要拉了，现在比阿爷你拉拉不嘞？但用二三十几要读嘛，麻布读啊，文科呢读啊，表呢嘞，起码。不嘛，他们都说啊，怎么啊陪地堂客他们多，怎么要陪地堂客他们多，也得米他们多，也得米皮的都叫么？他们多呢，怎么忙了嘛吧说，都不点表了呗，都嘛比没媳妇，哎嘛没事干总干，啊弄干比了，不来几个，没安的偏那偏嘛的输了没有？哎了晚点别的路途啊。哎嘛，少别的啦啊！路途我们要去的，路途嘛，哎你别，哎你啊别要去的，哎你路途嘛，哎你啊就要定你啦。身上去，路途啊，妈妈个莫会怕那个，妈的妈的，第几啥捂不定嘞？明年吧不第二下，明年那个嘛。但因他的阿罗呢，来要你出来，我不得没把握。第四章节啊，没不的把的阿那些是你别个多阿尼把的，所以别个要路途阿尼比较很大呀嘛。路途阿尼比较急，比较哈地给啥？我们嘛哩那趟那些那些的越高坡嘛，那趟那些越高坡嘛，路途也对过的，没嘛来。路途也对过的，没比较，俺们俺哩清白些不的。楼梯的尼玛的处理都多高呢？是说要去实实的一样高了楼梯呢？大伯们，第八地嘛哟，第八地阿那些是那个京东里的，但我们要那么看吧，不说嘞，路段上的苗来，对口大的路的苗来，啊，苦了没有阿那对比到少包得呀里，这当桥头嘛撇不，尼玛那俺地路不挖没有没要不，路途嘛要到我们西的。马阿拉吉乌贝阿比丁诺苗布，多数有吉贝阿比丁诺苗，路途没有到红线，路途安尼没干的事，没叫的路，心肝多的路，多多的路，多了，哎嘛撇的，阿那心说了的，路途安尼没跑来路，阿那心撇了的，每个天的鬼蛋那呢，阿那心撇了的，莫不米蛋那呢脱了的，莫不。多数阿那些皮的，你帮超市老家来干嘛？阿那些皮的，超市就可能是老皮拿来干嘛？阿那些皮多了，身上去，弄起来钱嘛，不老被讲起讲起，不老被路途不嘛，慢慢慢一点一点，啊，但可能是老要看你嘛，阿那些皮多了，哎，那不都讲不听的了，路途讲皮多了，每每录音慢的，每每表演阿龙皮的。妹妹的多少？妹妹的高少？妹妹呢？奶奶呢？妹妹有爸爸没叫呢？妹妹啊，可爸爸嘛，都了没有？没媳妇？说不嘛，偏呢？他看你当哥哥呢？在路里，少背呢？少他面路撇的？大妈路掉，路这个路，看啥子的？飞的啥的？路说的好，没明白呢。路太窄，比如那偏路，偏的路路都阿米来的少别的那阿拉呗。好啊，路路伊呢，再可能是要嘛，
What chan they body bow lara? What did they bow lara? Ho dear wa? At that couldn't say yo lama, dear, a meaning by the top bow lara, jewelry bow lara, anashi bitwara. Don't tie in darling, beck on a jean, those who anashi no be mean wara, lubura. A la capuramo. Tie in darling, be meana, mobuno. Tie in darling, be mean, a lupio, a minuvo, a chanchi ma chan. Nine under car, a Taiwan democracy, a Taiwan anwa. Tosu, Anna Shinota Matora. At that couldn't say, Lo Yama Pita. Ella Buduja Mula. Mino Eddie saw Ono a dom machata bin a mama maquet chop in it. Poco ye ya go yonchi mu Imatama drunkate, Mino ye sick that day. A two you call it John Pitora. Neighbor, but watch out, Anna Shipita. Lu two, the yet don't are Mujang Pita. A good maala, watch out, Anna Shi, Dilo Pilaran. Lu two, the yet Mapietamo. Do all my me, quit it, what they a day come as soon as Hari a Miaji Shido. Miaupe, Miaupe, I'm a great on ling on garnet, so Pietana Jomo. Anna Shins are wigger than the Tolara Mobu. At that Jima Pida, Anna she yet, the board of Bawa. At that near you and Anna she pitted so I can jump on to your way here. Go Piovi, you know, Saddam Hussein, a shit lay by my Iraq Lumuri, Imatama Chita, American and less way no such ara. Saddam Hussein so I, Iraq Madi, Iraq do, Kuwait do, Syria, Tibet, the Shogma, Saddam Hussein, a shit lay by my Imatama Oza Anna Jima Kira. Lutu ye kaunchu to imatama alo lo kere. Ha, Americans wa yan the bocha la. You know what? That we met to a nicha la le kama. Lutu ayo Saddam, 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 Saddam pilara. Lutu to kudong ayo Saddam Hussein pi in pibi so. Tu a piani ya wo niya yu la la. Tu go tu. Mati ita de lu. Be toma anam. Me piu cha na inobu. Lutu de nga pa piu piu yu ma le. So le hao. Tua tin la le kama ana shin pit wa la. Gaddafi yo toni le gong bae. Gaddafi go miya le. Lutu tau ka mua. Gosa ngaya kai no no. Taumpyo gampyo yue kao poe ma mi. Jai mei me shi bie ne. Di kao wa ta la. Gaddafi ki ma yo. Tu batama bae ye tu ye na inga ye. Batama bae go. Mino le la pa ji. Lutu de ima tama tau ka na. Na inga da ga yo ima tama miao sa la. Gaddafi go le? Nang an te ka ane yo yam pampu gu ni da te ke Tony sha Libya ye Min shu da in te song lo miu lu le ga tamma ta da ni pong ne se lao cha la yo ba pi la le ka te ana shi pi to la ba chong le ai di Libya lu tu le ye Poco ye ya, Poco mu yoji mu, Lunkila le kama, Hogan lulu in Anashi pitora. Gababuma nang Anashi madmia, Tony lagondora. Poco ye ya, Poco yoji mu, Lunkila le kama, Eddie lua, lulu ni yine, Tugo to Lulo Matino, Tugo to Matina and Nat Yalu, Tinare, Eddie Sopietana. A good dosu yo elobe. Aku yo, dosu ayo Tony le kang bay. Ima tamat gabalu yo le kang ni le. Tapi dari alu yo, ima tamat chicken lezat le. Aku yang cide. Nengan tak ayo ha. Ima tamat cinyo lezat le ane ta. Ana jala le. Jabu tapi kita time bilu mal lorola. Nupnya sini ayo lora lora memesu memesu memesu. Balu lo kau ne jibe ipo no anang asamya mui bare sore hamyo. Balu lo cete ego si yo. Sapi satu lo lo yo ha dilo. Huma lepas dah tau kita sama. Dosu tua pi lo tua pi sini kama ngazin dilo jantu ide video file ku tuala. Ha ada mesu ga. Jiba la ngalu mesu ga. And what commonly would but the mat what I want. Oh, my, the children will weep on a ball. Oh, my,
ပြည်နယ်လူတွေကရှိတာမေမေစုကဘက်အောင်စောနဲ့တော်တာတဲ့အဲ့လိုအောက်တန်းစားတွေစကားပြောနေတဲ့ပုံစံကိုရောပညာရှိကိုတော်ပြောရင်ဟိုကလူတွေနားမလည်တော့သူတို့ပုံစံအတိုင်းပြန်ပြောရပါလေလောတာလောတာအာဒေါစုမမဘူးပေါ့နိုင်ငံရေးခေါင်းဆောင်တယောက်အနေနဲ့အမျိုးသားရေးခေါင်းဆောင်တယောက်အနေနဲ့အဲ့ဒီရွာသူကငါပြောတာလက်ပတောင်းတောင်မှရှိနေတဲ့လက်လို့လက်စားလို့နေတဲ့အဲ့ဒီရွာသူတွေနဲ့ခွက်ခွက်လာအောင်တော်ပြီးတော့ရန်တွေ့နေတဲ့ဟာတွေထွက်လာတာဟိုအဲ့တော့ရွာလောတာမေမေစုမာနာကြီးပဲဘုံကြီးတွေကမီးလောင်ဘုံနဲ့ပစ်တာမီးလောင်ဘုံမဟုတ်ပါဘူးဆိုမှဇွတ်အတင်းရင်းတဲ့ခါမှရောဟာလောတာအဲ့တော့ရောဘုံကြီးတွေပါနောက်ဆုံးဒေါ်စုနဲ့ရှင်ကိုကိုယ်ခံနေရပါတယ်ဆိုတော့ငါဥမာယတနာ၃ပါးလားယတနာ၃ပါးမှာပါနေတဲ့တန်ဃာတော်မှဒေါ်စုနဲ့ရှင်အောက်ကျသွားတာတဘုဒ္ဓဘာသာရဲ့ထေရဝါဒဘာသာကိုတော်မှချိုးဖောက်လိုက်တဲ့အနေသာဖျက်ဆီးလိုက်တဲ့အနေသာဟမ်ဒေါ်စုကမှမီးလောင်ဘုံမဟုတ်ပါဘူးဘာဖြစ်တယ်ညာဖြစ်တယ်တော်ပြောတော့ဖုန်းကြီးတွေကိုဆေးပါလေရောမဟုတ်မနဲ့လီလေပြောနေတယ်မေမေစုကတော့အမှန်တရားပဲကနေယက်တီပါတယ်ဟိုကအာတကိုလုံးမှမီးလောင်နေတာဖုန်းကြီးတွေကဆေးရုံမှတကိုလုံးမီးလောင်နေတဲ့ဟာတွေပုံတွေထွက်လာပြီမဲ့ဆေးရုံမှဗီဒီယိုဖိုင်တွေထွက်လာပြီမဲ့မီးလောင်ဘုံမဟုတ်ပါဘူးမီးခိုးဘုံပါဆိုတဲ့ဟာမေမေစုပြောရင်မှန်ပါတယ်ဆိုတော့လူထုတွေကမြေဖုန်းကြီးတွေကဆေးတော့တာဆိုတော့ယတနာ၃ပါးသိမှတော့မှဒီဖုန်းကြီးတံဃာတွေကိုတော့မှ तू ကအပုတ်ချပြီးတော့ဒေါ်စုကအမှန်ဖြစ်သွားတာအဲ့မှာစလွဲတာအဲ့မှာလွဲတော့လားအဖြစ်ဖြစ်လို့အဲ့လိုတွေများလာတဲ့ခါမှာဘွားလို့ရတည်တဲ့အတိုင်းမှာနောက်ပိုင်းကျ Facebook တွေကင်လာတဲ့အားလုံးကသူ့ဟာလောတာလောတာလောတာတွေကြည့်တော့မှအသက်80လောက်ရောက်မှဝက်ချံပေါက်လာတာတငယ်ပြန်လာတာသူ့ကိုသူအာနာရှိဆိုဒေါ်စုကအသက်80လောက်မှစဖြစ်တာစင်းသားကြည့်လုံချင်းနဲ့နေပေါ်နဲ့ဆေးကြော်မှဒါဒေါ်စုအာနာရခိဟာမင်းဘလောက်ကြည့်ဆိုတော့မလဲမသိဘူးဘလောက်အကြည့်ဥစားဖြစ်အောင်မလဲမသိဘူးဘလောက်အကြည့်နိုင်ငံတကာနဲ့ကက်လောင်ရန်တွေ့ပြီးတော့ဗမာကြီးဆိုရေးဆိုတဲ့ဟာရောဘလောက်အကြည့်ဒီထက်တော်မှမင်းရလဲငါတို့တိုင်းရင်းသားတွေရဲ့ဘဝမင်းရဆက်သူစ်လို့တော်မှမရအောင်လုံချင်းနဲ့နေပေါ်နဲ့ဆေးကြော်မှမင်းအာနာမရတာတော်မအင်းမတမကောင်းကောင်းနေလို့ဘာကြောင့်လဲဆိုတော့လူကဘာနေလက်ခံနေလူတယောက်အာနာရှင်ဖြစ်တာနဲ့လူထုလက်မခံဘဲနဲ့လူထုတွေမကြိုက်ဘဲနဲ့သူကလည်းသူအာနာစုယူပြီးတော့အာနာရှင်ဖြစ်တာနဲ့မတူဘူးကွာအာနာရှင်အချင်းချင်းတော်မလေလူထုတွေထောက်ခံမှုတွေအများဆုံးရလာပြီးတော့အာနာရှင်ဖြစ်တာနဲ့လူထုတွေမကြိုက်ဘဲနဲ့သူကလည်းသူအာနာယူပြီးမှအာနာရှိဖြစ်တာနဲ့တော့အင်းမတမကွာတာဆိုးကြောကလေသူကနိုင်ရှင်လို့မရဘူး